ဒီနေ့ငါလုံးလုံးဝမ်းနေနေတဲ့ချစ်လေးနေရကမင်းမျက်နှာတွေဟာပြေငါလွမ်းလို့ပါဘယ်နာမင်းပုံရှောင်းနေဒီနေ့အရာရာပါတစ်ခုမှစင်ပြေတာမတွေ့ဆုံးတွဲမြတ်မြတ်စီရှိဖြတ်လျှောက်သွားတိုင်းဟေးငါဝမ်းနေစိတ်နဲ့ကြောက်ဖြတ်မဲမနာမလက်ကိုမပေးနိုင်ဘူးဒီစကားကိုမှတ်ပါနဲ့နားဆိုင်မုန်းတယ်လို့ပြောမယ်စားငါပါကိုချက်ပြရင်ပါရရန်လွမ်းတယ်ရှေ့ရကနေမတစ်ဖက်မှဝင်သွားတိုင်းနောက်တနေ့အိပ်ရထားတော့နေစိတ်နဲ့မျက်နှာပစ်သွားတိုင်းဒူဒူစားနေကြဆိုင်မနဲ့စားထိုင်စားတော့ဆိုင်ရှင်ကြီးကမေးတဲ့ဟေးကောင်မင်းကောင်မလေးရောငါဘာပြောရမှန်းကိုမသိပဲကောင်းကိုငုံပြီးတော့ကြာလာတဲ့မျက်ရည်စားတွေကိုတ िश ူးနဲ့တော့ကဒီလိုနဲ့လက်ပြန်ခဲ့တဲ့ရှောင်းနေကြလမ်းပေါ်ဒီချိန်ဆိုမင်းကအိပ်ရထားနေသေးမဟုတ်ဘူးပေါ့ငါဒီလိုစဉ်းစားမိပြန်တော့ဘသူမြဖုန်းဆက်လို့မလဲတွေးပြီးစိတ်ပူရ